ตาตามีมีลีลีกูทุกจุดเทียมเด็ดจังท้ากังลีลีพี่ลาวอีกด้วยเบลูเช็ดดีกูเงี้ยสิงกระเดกันนี่ลีเจ็บยามเลยสุราหูพี่พี่มีมีรู้ตรีทามีวัดลาชีถ้าส่วนนี้พี่พี่มีมีรู้ยี่ลีดาจีจายาออกมาตรีทายาเมื่อเช้ากันลีเจ็บเบชีวาเลยพี่พี่มีมีรู้ยี่บาลเลยส่วนนี้นั่นแหละที่เช็ดจังตัวบุเช็ดมาอ๋อลีเจ็บยามาเมื่อตุตุสาธิจับยามาเมื่อนั่นแหละตรงเช็ดကိုချင်းတရားတွေကိုတည်ဖို့အတွက်ကိုချင်းတရားရဲ့တန်ဖိုးတွေကိုလေ့ကျင့်တင်ကြပြရပါမယ်။နံပါတ်လေးအချက်အလေသွားရပါမယ်ရှင်။အချိန်မှန်အောင်လေ့ကျင့်ပေးရပါမယ်။ကျောင်းမူတက်ပြီးတော့စနစ်တကျလေ့ကျင့်ပေးဖို့ဖြစ်ပါတယ်။ကျောင်းကိုပို့တာမှာအချိန်နောက်မကြပါစေနဲ့။ကျောင်းကိုပို့တဲ့အချိန်နောက်ကြတာကျောင်းပြက်တက်ွက်တာမျိုးတွေကိုဖိဖိမိမိတို့အနေနဲ့သတိမထားဘူးဆိုရင်တလေးလေးတွေအနေနဲ့ဘဝမှာအကြောင်းဆိုတာအရေးမကြီးသလိုအချိန်ဆိုတာလည်းတိကျဖို့မလိုဘူးလေးစားဖို့မလိုဘူးဆိုတာကိုငယ်စဉ်ကတည်းကနေသူတို့ရဲ့မှာမှတ်ဉာဏ်လေးထဲမှာပေါ့ပေါ့ဆာဆာယူဆသွားမှာမလိုပါရှင်။အေးရဝဖို့နဲ့အာဟာရပြည့်ဝဖို့လိုအပ်ပါတယ်။အေးရဝဖို့အတွက်ဆိုရင်အချိန်မှန်အောင်လေ့ကျင့်ပေးရပါမယ်။စောစောအိတ်တက်တဲ့အချိန်ကိုလေ့ကျင့်ပြောထောင်ပေးရပါမယ်။ဖုံးကြည့်တာတွေကိုလည်းအချိန်နဲ့သတ်မှတ်ထားဖို့လိုပါတယ်ရှင်။အာဟာရပြည့်ဝဖို့ဆိုရင်တော့ဖိဖိမီတို့ရေအကြောင်းမသွားခင်မှာနက်နက်စာကိုကောင်းကောင်းမွန်မွန်စနစ်တကျပြင်ဆင်ကျွေးဖို့လိုအပ်ပါတယ်။အဲ့လိုနက်နက်စာကိုကျွေးတဲ့အခါမှာစီစာကြောင်တတ်တဲ့ကလေးလေးတွေရှိပါတယ်။အဲ့လိုစီစာကြောင်တတ်တဲ့ကလေးလေးတွေဆိုရင်မိဘတွေအနေနဲ့တော်တော်မီမီလေးတွေကိုပုံပွင့်လေးလေးမေးတတ်ရပါမယ်။မေးမှာအစင်ပြပါမယ်။ဘာလို့လဲဆိုရင်အခုကအပြေကိုထွက်စားတာတွေလည်းရှိတယ်လေ။ဒါကြောင့်တာတာမီမီတို့ရေဒီနေ့တော့အပြေကိုထွက်စားမလား။ဒါမှမဟုတ်ရင်လည်းเจ้ามาจ้ามาเนเนซาโอซ้ามล่ะเออเปียถั่วซ้ามเลยสุเยเลยเปียโกถั่วมั้ยสายมาถ่ายแม้เฉิงเอจาแม้เฉิงปอเนาะสายมาจาแม้เฉิงเจ้าโหยောက်ปูอ่ะแม้เฉิงเนี่ยตั่ซาพี่รอไอ้งานี่ซอสซีซาถั่วพี่รอตั๋วโหโลดโลเจ้ามาซ้ามเลยสุเยเลยเจ้ามามาซ้ามเลยสุเยเลยตู้โหสนิทจาเนเนซาทะเนปูเลโกตีตัดเปียไปไล่โหโลบาเลยบาดูแล้วสุเยกะลีลีดิกาจารอกูเยတငယ်ချင်းနေနဲ့အတူမိတ်ဆုံစားရတာကိုသူတို့ကအရန်ကိုနှစ်သက်ကြတယ်လေဒါကြောင့်ဖိဖိမေမေတို့ရေနန်းနဲ့စာအတွက်ကိုတော့စနစ်တကျတွေးမွေးဖို့သူစာတင်မှဆိုတာကဘာလဲဆိုရင်ကလေးလေးတွေနဲ့အတူစားလိုက်ဖက်ပေးပါဖိဖိမေမေတို့ရေကျောင်းကနေအင်စာပေးမှလုပ်ရတာမျိုးမဟုတ်ပဲဖိဖိမေမေတို့ကိုယ်တိုင်တီထွင်ကြံစားမှုလေးတွေလုပ်ပြီးတော့အင်စာလေးတွေပေးဖို့လိုပါတယ်အဲ့လိုအင်စာပေးဖို့အတွက်ကိုအင်စာလုံးမဲ့အချိန်နေရာလေးတွေကိုစနစ်တကျတတ်မှတ်ပေးနိုင်လေဆိုရင်ပို့ပြီးကောင်းပါတယ်နေရာကိုတတ်မှတ်မပေးနိုင်ဘူးဆိုရင်တောင်မှအင်စာလုံးမဲ့အချိန်လေးကိုတော့စနစ်တကျပုံမှန်တတ်မှတ်ပေးထားဖို့လိုပါတယ်ဥပမာည9နာရီရတူလို့8နာရီအထိရတော့တသားဘာမှမလုပ်ရဘူးနော်တခြားဘာမှမလုပ်ရဘူးဖုန်းမကြည့်ရဘူးအင်စာလေးတွေလုံးမယ်နော်အဲအဲ့လိုလေးတွေကိုအချိန်လေးတွေကိုတေချာစနစ်တကျတတ်မှတ်ပေးမယ်ဆိုရင်ပုံမှန်လေးအချိန်လေးတွေကလေးလေးတွေရသွားပါမယ်ကလေးလေးတွေဟာအိမ်မှာစာဖတ်ဖို့အတွက်အထူးလိုအပ်ပါတယ်အဲ့လိုစာဖတ်ခြင်းဟာလေစာကိုကျွမ်းကျင်နှက်ဆက်အောင်ဖတ်နိုင်ဖို့ဟုတ်တယ်လို့ကလေးလေးတွေရထူးချွတ်ထက်မြတ်ဖို့အတွက်အခြေခံအုပ်ငယ်လေးတွေဖြစ်ပါတယ်ဒါကြောင့်ဖိဖိမေမေတို့အနေနဲ့ကလေးလေးတွေကိုသူတို့ရဲ့ဉာဏ်ရည်လေးတွေနဲ့လိုက်ဖတ်တဲ့စာအုပ်ကလေးတွေဖတ်ခြင်းစပွဲဖြစ်မဲ့စာအုပ်ကလေးတွေကိုလည်းရွေးချယ်ပေးပါစာအုပ်မရှိဘူးဆိုရင်တောင်မှဘာနဲ့လုပ်လို့ရလဲဆိုရင်အ ਨੇ ဆုံးတော့တတမီမီလေးတွေကိုကစားစရာအယုတ်ကလေးတွေကိုဝယ်ပေးကြတယ်လေအဲ့ဒီကစားစရာအယုတ်ကလေးတွေထဲမှာအန်စာတုံးလေးတွေပါမယ်အန်စာတုံးလေးတွေကတော့တစင်အိမ်ပုံလေးတွေတီထွင်မယ်ကြောင်ပုံလေးတွေတီထွင်မယ်လေးရင်မြန်ပုံလေးတွေတီထွင်မယ်အဲ့ဒီတီထွင်ကြဆောက်မှုလေးတွေလုပ်လို့ရတယ်နောက်တစ်ချက်ကကြတော့တလိဆန်အကောင့်လေးတွေကိုဝယ်ပေးထားမယ်ဆိုရင်ကဲဒီနေ့တော့ဟေးတို့တွေတလိဆန်ရုံကိုသွားပြီးတော့အလဲသွားကြရအောင်ဆိုဒီတလိဆန်အလေးလေးကိုအနာမှာစီချပြီးတော့ကဲဒါကတော့တို့တလိဆန်ရုံရောက်ပြီဒါကတော့ကြားရင်နေတဲ့နေရာကဲရုံလေးတွေကိုသွားကြည့်ရအောင်အဲဒါလေးကတော့ဒါကတော့ဘောရေမြေးလေးတွေနေကြတာဟုတ်တယ်နော်အဲနောက်တစ်ခုကကြာဘာလဲဆိုရင်ဒါကကြတော့ပင်ကွင်းကကလေးနေတဲ့နေရာကိုသွားရအောင်ပင်ကွင်းကကလေးလို့ခေါ်တယ်အဲ့လိုလေးတွေကိုဖိဖိမေမေတို့ကအတူတူကစားပေးတာကလည်းအတူတူစားတင်တာပါပဲရှင်ဒါကြောင့်ဖိဖိမေမေတို့ရေဘလောက်ကြီးပဲအလုပ်များနေပါစေငယ်စဉ်ကတည်းကလေဒီလိုလေးတွေကိုဖိဖိမေမေတို့က
ตนาอยู่แล้วคลิโอตาตามิมิรู้อะด้วยเฉยไปเหมือนสุยิงตะแกกูเวตะตูรู้อะด้วยหาอเล่จิ๋นก้าวนี่แหละอดุทุจุนแท้เนี่ยแต่กะลีนี่ดิผิดลามาบ่าถ้าจังเพพๆมิมิรู้หีอะยิงก็ไม่ลุบผู้สุยิงอะคูก็ซะบีอดุทุซาเต็งจ้ายะอออดุทุซาผัดจ้ายะออมาเนาะကိုချင်တရားရဲ့တန်မှုဆိုတာကိုလေ့ကျင့်သင်ကြားပေးပါကိုချင်တရားရဲ့တန်မှုကိုလေ့ကျင့်သင်ကြားပေးပါဆိုတာဘာကိုပြောရလဲဆိုရင်အမှားအမှန်ကိုခွဲခြားတတ်လာအောင်ခွဲခြားတတ်လာပြီးတော့ဘယ်လိုအခြေအနေမျိုးမှာပဲလုပ်လို့မိသားစုဟာသူ့ရဲ့ရှေ့မှာမမမမရက်တီပေးနေပြီဆိုတာကိုကလေးလေးတွေသိအောင်ဖော်ပြပေးပါဒါဆိုရင်တတမီမီလေးတွေတို့ဟာဘေဘေမေမေတို့မကြိုက်တဲ့အရာတွေသူတို့မကြိုက်တဲ့အရာတွေကိုကောင်းကောင်းမွန်မွန်နဲ့တတိရှိရှိနဲ့ငင်းဆန်နိုင်မှာဖြစ်ပါတယ်ဥပမာတငယ်ချင်းချင်းချင်းကြောင်းလစ်တာမျိုးတွေတို့ဒစိမ့်တယောက်ကသူတို့ကိုလာခေါ်တာမျိုးတွေလို့ဆိုရင်သူတို့ဟာတတိရှိရှိနဲ့ငင်းဆန်နိုင်မှာဖြစ်ပါတယ်အကြောင်းအကြောင်းကိုလည်းဆွေးနွေးပေးပါကျောင်းမှာတနေ့တာဘာတွေဖြစ်ခဲ့တာလဲဘာတွေသင်ယူခဲ့ရတယ်လဲဘယ်လိုတွေလုပ်ခဲ့ရတာလဲဆိုတာကိုလည်းနောက်ကိုလည်းမေးမြန်းပေးပါဒီလိုမေးမြန်းပေးတဲ့ဆိုရင်ကျောင်းမှာမလိုလားအပ်တဲ့အခြေအနေမျိုးတွေသူမလိုလားအပ်တဲ့အခြေအနေမျိုးတွေကိုလည်းဖေဖေမေမေတို့ကိုပြန်ပြောတတ်လာအောင်ဆွေးနွေးတတ်လာအောင်အလေးအချက်ကောင်းလေးတွေလုပ်တာပါပဲအခြေအနေမျိုးမှာဆိုရင်လည်းအားပေးဖို့လိုပါတယ်အားပေးနေဖို့လိုပါတယ်เนาะဖေဖေမေမေတို့ကြီးဘယ်လိုမျိုးလဲဆိုရင်သူတို့လေးတွေကအရန်ကိုကြောက်တတ်ကြတယ်လीကြောက်တတ်မဲ့တည်တယ်ဥပမာပြောရမယ်ဆိုသူတို့ကြောက်တယ်ကြောက်တတ်မဲ့တည်ရဲ့တန်းလေးလေကြောက်မှန်းတည်ရဲ့ဓာကြည့်ရင်အရန်ကြောက်တယ်သူတို့မနေရအောင်ကြောက်မှန်းတည်ရဲ့တန်းလေးလေတရေကောင်းကိုကြည့်ကြည့်ကြတယ်လीအဲ့လိုအခြေအနေမျိုးမှာဆိုရင်ဖေဖေမေမေတို့ကစိတ်ရှိပေးရမယ်သိခံပေးရမယ်ဒါဟာလေကိုကြည့်တရားပါပဲရှင်အလဲသွားပါဆိုတာဘာလဲဆိုရင်တတမီမီတို့ထားတဲ့ကျောင်းကိုအလဲသွားပါလို့ပြောတာပါရှင်တတမီမီတို့ကျောင်းကိုသွားပြီးတော့သူတို့ရဲ့အတန်းမိုင်ဆရာမတွေဘာသာရပ်ဆရာမတွေနဲ့အတူဆွေးနွေးပါတိုင်ပင်ပါတတမီမီလေးတွေကဘလို့အလေးအကျင့်ရှိရဲ့ဘလို့အလေးအကျင့်ကောင်းလေးတွေအိမ်မှာလှုပ်ဆောင်နေသူဟာဘာလေးတွေဆိုပို့ပြီးစိတ်ဝင်စားတယ်ဘလို့အရာနဲ့ဆိုရင်ဘလို့လုပ်ပေးရလဲဆိုတော့ပို့ပြီးအတက်တယ်ပို့ပြီးစူးစမ်းခြင်းစိတ်ရှိတယ်ဆိုတာကိုလည်းဆရာမတွေနဲ့အတူဆွေးနွေးတိုင်ပင်ပါတတမီမီတို့အတွေ့ဖေဖေမီမီတို့ကဘလောက်တောင်မှအားထားတယ်ဘလောက်ဂုဏ်ယူနေတယ်ဆိုတဲ့အကြောင်းကိုလည်းတတမီမီတို့သိအောင်လည်းမဟုတ်ဘဲနဲ့သူ့ရဲ့ဆရာဆံမတွေသိအောင်လည်းပြောပြရပါမယ်ဆွေးနွေးရပါမယ်နောက်တစ်ခုကဆရာမတွေရဲ့စကားကိုလည်းယုံယုံကြည်ကြည်နဲ့နားစိုက်ထောင်ပေးပါလိုက်နာပေးဖို့လိုပါတယ်ဒါမှသာဆရာကောမိဘကောပူးပေါင်းပြီးတော့မိဘကိုထူးချွန်ထက်မြက်တဲ့ကြောင်းသားကောင်းလေးဖြစ်လာမှာပါဆရာရဲ့အကြံပေးမှုတွေကိုစနစ်တကျဂရုစိုက်နားထောင်မှာကျောင်းကိုအခမ်းအနားရှိမှာအစီအဝေးရှိမှာသွားတာမျိုးမဟုတ်ဘဲနဲ့ဖေဖေမေမေတို့အနေနဲ့ဘလောက်ပဲအလုပ်များနေပါစေတစ်လတစ်ခါမသွားနိုင်ရထားပါနှစ်လတစ်ခါဒါမှမဟုတ်ရင်သုံးလတစ်ခါတော့ရောက်အောင်သွားပါအနေသွားပါဒါဟာကလေးလေးတွေရဲ့ကျောင်းမှာဖြစ်ပျက်တဲ့အတွေ့အကြုံလေးတွေကိုလည်းကိုကတေချာစနစ်တကျပြီးရမယ်ဆရာနဲ့မိဘပူပေါင်းတဲ့အတွေ့ဆရာကလည်းကိုကလေးကိုပို့ပြီးတော့ဒီသူ့ဖေဖေကတော့ဘလို့ပြောတယ်ဘလို့လေးရှိတဲ့ဆိုပြီးတော့ပို့ပြီးတော့ဂရုစိုက်လာပါလိမ့်မယ်ဒါကြောင့်တတမီမီတို့လေးတွေထူးချွန်ထက်မြက်လာပါလိမ့်မယ်ယခုဖော်ပြပြီးတဲ့အချက်လေးချက်ကသာစနစ်တကျအချိန်ပြည့်လှုပ်ဆောင်မယ်ကောင်းကောင်းအသုံးချတတ်မယ်ဆိုရင်ဖေဖေမီမီတို့ရဲ့တတမီမီလေးတွေဟာဖွံ့ဖြိုးတိုးတက်ပြီးတော့အလားအလာကောင်းတဲ့လူငယ်လေးတွေအတူထူးချွန်ထက်မြက်တဲ့မျိုးဆက်တဲ့လူငယ်လေးတွေဖြစ်လာမှာအသေးချာပါပဲရှင်ကျေးဇူးတင်ပါတယ်ရှင်